ယူဇနမခင်ပြုံမခင်ပြုံယူဇနမခင်ပြုံလွမ်းလိုက်တာမခင်ပြုံရဲ့အောင်မြင်တာတွေကြီးမြင်တာတွေကြော်ကြတာတွေခုနေကြုံပြီးပါလေးပြေတဖြူဖြူရှိနေပါဗောဘယ်သစ်ပင်စိမ့်ပုံနဲ့မှမတူတဲ့ထနောင်းမယ်ဖြူဖြူတွေရဲ့အရေးစိမ့်ပါမခင်ပြုံကျွန်တော်လည်းကိုရဲရဲတွေ့ပါချစ်တယ်ဆိုတာလက်ချင်းတွဲပြီးရည်ရွယ်ချက်မရှိပဲလမ်းလျှောက်ခြင်းတစ်မျိုးလို့ကြားဘူးလေကြည်စမ်းမခင်ပြုံကော့လိုက်၊ကွေးလိုက်၊ညှို့လိုက်၊လှုပ်ရှားလိုက်လောကကိုအသက်ရှူတစ်ခဏရပ်သွားစေနိုင်တဲ့လက်ချောင်းဖြူသွဲကလေးတွေဒီလက်ချောင်းကလေးတွေလှုပ်ရှားရင်ကိုင်းညွတ်ကော့ပြန်တဲ့လက်နဲ့ဆက်လိုက်တဲ့ကြံရတွေကိုကျွန်တော်မျက်လုံးထဲမှာတိမ့်ထားတယ်သီလားအောင်ပင်လေတာတရိုးမှာရွှေမိုးတွေညှို့ပြီးမခင်ပြိုမိုးရွာမယ်မထင်မိပါလို့ရှမ်းတစ်ပတ်ကလေးမပါပေမဲ့ကျွန်တော်ရင်ခွင်မှာမိုးခုန်လို့ရပါတယ်မိုးရေတဲလိုက်တာမိုးရွာတဲ့နေ့ကိုသတိရလိုက်တာစောက်ချာရံရွက်တဲ့လက်ဖက်ရည်ဆိုင်ကလေးရဲ့တစက်မြေစုံမှာနေအောင်ကြီးကလေးတစက်လက်နေတယ်မိုးဆက်မိုးဝင်ကလကာကိုဖြတ်လာတဲ့နေအောင်ကြီးဟာမခင်ပြိုပြုံးလာနဲ့တိတ်တူတာပဲကျွန်တော်အနာမှာတစ္ဆာမဲ့သူတွေဝိုင်းဝိုင်းလည်နေလိုက်ကြတာဘာဆိုင်တာမှတ်လို့မခင်ပြိုကတော့ပြောလိမ့်မယ်အဲ့ဒီအခါမှာမခင်ပြိုကိုသတိရတယ်ဘာမှတော့မဆိုင်ဘူးလေဒါပေမဲ့ကျွန်တော်အကြိုက်ဆုံးတွေကရှင်ဥဒ္ဓမာကျော်ရဲ့ဇော်ကြီးရဲ့ဇေယျရဲ့ပကြီးအောင်ဆုံးနဲ့ခင်မောင်ရရဲ့စိန်ပေတာရဲ့လွတ်လပ်ခွင့်ရဲ့ပရာဝန်းရဲ့လက်ဖက်ရည်ချူပေါ်ကြရဲ့ခစ်ပေါ်ခီတရဲ့မခင်ပြိုရဲ့ညာတော့အများသားမကြိုက်ဆုံးအရာတွေကဟိတ်ဟန်ကြီးတာရဲ့ဝတ်သားပေါက်စီရဲ့တင်မော်သည့်အစီရဲ့တရားရန်စာဝေပန်ရေးစရာရေဂုံချောဂုံတိုက်တာရေမနာလိုမှုရေသဇင်ပန်းရေဒံပေါက်ထမင်းရေအနီရောင်ရေနေကာမျက်မှန်ရေစိန်ရွှေရတနာရေကြိုက်တာမကြိုက်တာတွေပြောမဲ့တာပြောရတာပါတကယ်တမ်းကြတော့လေဘာမှမဟုတ်ပါဘူးကိုဘာမှမဟုတ်ဘူးဆိုတာမသိလိုက်ခင်မှာဘဝကနှီးကုန်းချုပ်သွားတာပါပဲဘဝဆိုတာနေဖို့လားနေဖို့ထိုင်ဖို့ပြင်ဆင်နေလိုက်ကြတာသူတို့တွေရဲ့မဟုတ်တဲ့အလုပ်တွေကိုကမ္ဘာအပြင်ဘက်ထွက်ပြီးခခွားခွားကြည့်မှမြင်ရတာမဟုတ်ပါဘူးတဲ့ဒီသစ်ပင်အောက်ကကြည့်ရင်လဲတကယ်လို့ကြည့်တတ်ရင်ပေါ့လေမြင်ရပါတယ်တဲ့တယောက်ယောက်ကကျွန်တော်ကိုပြောဘူးတယ်ပြောပြီးတော့သူလဲနေစရာပြင်ဆင်ရအောင်မယ်ဆိုပြီးထွက်သွားပါလေရောရှိတော့ရည်ရတာဘဝဆိုတာအစတည်းကမှားလာတာဆိုတဲ့အကြောင်းရံပေါ်ဆက်ကိုဖတ်ဘူးဖို့မလိုပါဘူးအစတည်းကသိတယ်လို့ကျွန်တော်တော့ထင်တာပဲဒါပေမဲ့ဖတ်တော့ဖတ်ကြည့်ပါရယ်ဖက်ရှင်ပေါ့လေကြော်ကြားလာတဲ့သူ့ရဲ့ Trology ဝိတုကြီးသုံးအုပ်ဖတ်တယ်ကြိုက်ပါဘူးဗျာနောက်ဆုံးစာကြောင်းလေးကတော့သဘောကျသလိုရှိတယ်။နှက်ပြန်ဆိုရင်အနှက်ရောင်ငှက်များ
ลาจารอมีเดซอซออาว